မာလဇာမိုင်းမှာလုပ်ခဲ့တဲ့ရှမ်းပြည်လူငယ်နင်းနောဖလဲပွဲကမြင်ကွင်းတစ်ခုပဲဖြစ်ပါတယ်။ရှမ်းပြည်လူမျိုးတွေဟာလွတ်လပ်ရေးရပြီးတဲ့နောက်ပိုင်းနှစ်ပေါင်း60ကျော်ကြာအောင်လူမျိုးရဲ့လို့တသက်မမတ်မရှိခဲ့သလိုဘာသာစကားနဲ့စာပေတွေလည်းသင်ယူခွင့်မရခဲ့တဲ့အတွက်လူမျိုးပျောက်ွယ်လူနီးပါးဖြစ်ခဲ့ရပါတယ်။ဒီလဇာပိုင်းမှာတော့ချင်းတွင်းမြေယိုတန်လန်းယိုနဲ့အရာရီမြေယိုတခြားကရှမ်းပြည်လူငယ်တွေစုစည်းပြီးတော့ပထမဆုံးအကြိမ်ရှမ်းပြည်လူငယ်နီနောဖလဲပွဲတရက်ကိုကချင်ပြည်နယ်အင်းတော်ကြီးဒေသမှာကျင်းပနိုင်ခဲ့ကြပါတယ်။မမမူအေးကတော့မြစ်ကြီးနားမြို့ကနေလူငယ်နီနောဖလဲပွဲကိုတက်ရောက်ခဲ့တဲ့ရှမ်းပြည်လူမျိုးတောင်းဆရာမတက်ရောက်ပဲဖြစ်ပါတယ်။အတိကဆွေးနွေးရမယ်ရှမ်းပြည်လူငယ်တွေ့ဆုံပွဲဆိုကစိတ်ပါဝင်စားကိုယ်တိုင်လည်းဝန်ထမ်းဖြစ်တဲ့ပညာရေးဝန်ထမ်းပေါ့အဲ့လိုမျိုးရှိတဲ့ခါကျတော့ဝန်ထမ်းဆိုပြီးတော့ကျွန်မအရမ်းလာတက်ချင်တယ်အဲ့ဒါကြောင့်မို့ဒီမှာမျှဝေတဲ့ပုဒ်တာလေးကလူချင်တာပေါ့တော့အဲ့ဒါကြောင့်မို့ဥမာလည်းခွင့်ယူခဲ့ရတယ်ခွင့်ယူရမှလားတက်ပေးရပေါ့အခုကျင်းပတဲ့နီနောဖလဲပွဲကိုတော့ရှမ်းပြည်လူမျိုးတွေနေထိုင်ကြတဲ့ကချင်ပြည်နယ်နဲ့စကိုင်းတိုင်းအတွင်းကမြို့နယ်ပေါင်း14မြို့နယ်ကလူငယ်ပေါင်း200နီးပါးတက်ရောက်ပါဝင်ခဲ့ကြပါတယ်ဒါလို့တွေ့ဆုံပွဲတွေလုပ်တဲ့အတွက်ပေါ့နော်ကိုယ့်ရဲ့လူမျိုးတွေပေါ့တစုတစည်းတည်းပြန်လဲတွေ့ရှိရတာပေါ့ပြီးတော့လည်းပါတယောက်နဲ့တယောက်ချစ်ကြည်ရင်းနှီးမှုတွေပေါ့ကိုယ့်ရဲ့အမျိုးသားရေးစိတ်ဓာတ်အတွက်ဒီကိုလာကြတဲ့အတွက်အများကြီးလဲဝမ်းသာပါတယ်ဟောကျွန်တော်ရင်ထဲမှာဒါလို့နီနိုပွဲတွေလုပ်တဲ့အတွက်ပျော်ရွှင်မိရဲ့စီးလုံးမှုတွေပို့ပြီးတော့ရှိလာမယ်လို့ခံစားရတယ်ပြီးတဲ့ခါကျတော့ကျွန်တော်အတွက်အသိပညာတွေဘုရုတ္တရတွေလည်းရပါတယ်ကျွန်တော်ဒီနီနောဖလဲပွဲအတွင်းမှာပဲရှမ်းပြည်လူငယ်ကွန်ရက်ကိုအများသဘောတူဖွဲ့စည်းနိုင်ခဲ့ကြပါတယ်။ဒီအဖွဲ့ကိုဖွဲ့စည်းရတဲ့ရည်ရွယ်ချက်ကိုတော့ဆိုင်းမောင်မောင်ကအခုလိုပြောပြပါတယ်။ခေတ်ဆက်ဆက်ကတင်ပြပြောက်ပွင့်နေတဲ့အမျိုးသားရေးလက္ခဏာတွေကိုပြန်လည်ဖော်ထုတ်ဖို့ရအတွက်မြန်မာပြည်မြောက်ပိုင်းရိုးတုံးရိုးအရာရီမြေရိုးချစ်တဲ့မြေရိုးတန်လန်းရိုးမှနေထိုင်တဲ့ရှမ်းပြည်လူငယ်တွေကိုကျွန်တော်တို့ဒီနေ့စုစည်းပြီးတော့မှရှမ်းပြည်လူငယ်ကွန်ရက်ကိုတည်ထောင်ရခြင်းဖြစ်ပါတယ်။ကချင်ပြည်နယ်နဲ့စကိုင်းတိုင်းအတွင်းနေထိုင်ကြတဲ့ရှမ်းပြည်လူမျိုးအများပြားဟာမိခင်ဘာသာစကားဖြစ်တဲ့ရှမ်းစကားကိုတော့မတက်ကြတော့တဲ့အခြေအနေမျိုးရောက်နေခဲ့ပါတယ်။ပြည်တွင်းစစ်ကာလတွေအတွင်းမှာပြည်နယ်မရှိတဲ့လူမျိုးလည်းဖြစ်လက်နက်ကင်တပ်ဖွဲ့လည်းမရှိခဲ့တာမို့လို့စစ်ဘေးစစ်ဒဏ်ကိုလည်းခံခဲ့ကြရတဲ့လူမျိုးတွေဖြစ်ပါတယ်။ဒါကြောင့်ဒီလူငယ်ကွန်ရက်ဖွဲ့စည်းပြီးတဲ့နောက်မှာရှမ်းပြည်လူမျိုးတွေရဲ့လူမျိုးရေးလက္ခဏာတွေကိုခေါ်ထုတ်သွားနိုင်မယ်လို့လူငယ်တွေကမျှော်လင့်ထားကြပါတယ်။အဲဒီမှာရှမ်းပြည်လူမျိုးတွေကတာရေးနာရေးလူမျိုးရေးစာပေတိုးတက်ဖို့အများကြီးလိုအပ်ပါတယ်။ဒါကြောင့်ဖွဲ့စည်းပါတယ်။အဲပြီးတော့2014တကောင်စီကောက်တဲ့အချိန်မှာသူတို့ရှမ်းပြည်လူမျိုးတွေရှိတယ်ဆိုတော့အကြောင်းပြသဖို့လိုအပ်ပါတယ်။ဟိုရှမ်းပြည်လူမျိုးတွေရဲ့စာပေရင်ကျေးမှုဝတီထက်မကဖွင့်ပြတိုးတက်ရအောင်လုပ်ပါခြင်းနဲ့အတူအခြားရင်းဒီပါခွင့်ပြုလုပ်ငန်းလူမျိုးလုပ်ငန်းတွေကိုလည်းဒီထက်မကအောင်မြင်အောင်အခြားမိခွဲ့အဖွဲ့အစည်းတွေနဲ့လူမျိုးလုပ်ငန်းအဖွဲ့အစည်းတွေလည်းပူးပေါင်းပြီးဆောင်ရွက်သွားမယ်လို့ထင်လို့မြတ်လာပါတယ်။ရှမ်းပြည်လူငယ်ကွန်ရက်ဖွဲ့စည်းမှုကိုဒါမကအခုလောက်ခဲ့တဲ့ရှမ်းပြည်လူငယ်နီနောဖလဲပွဲအတွင်းမှာဆိုရင်အချက်၅ချက်ပါတဲ့ကြီးညာချက်တစ်ခုကိုလည်းထုတ်ပြန်ခဲ့ပါတယ်။ရှမ်းပြည်ဒေသတွင်းမူရင်းစေဝါပတ်တော်ရဲ့တေဆာရအလဘနဲ့အဖွဲ့အစည်းများစာရပြန်လိုလာရီနမနိရှာလီဒရဘေအေဆာယာဖက်စီမန်နေရီအဲ့ဒါအပြင်ရှမ်းပြည်လူငယ်တွေအနေနဲ့လူမှုရေးဖွံ့ဖြိုးရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့ရှမ်းပြည်လူငယ်တွေအနေနဲ့ငင်းချမ်းရေးနဲ့နိုင်ငံရေးကိစ္စတွေမှာပါဝင်ဆောင်ရွက်ခွင့်ရဖို့လိုလားကြောင်းတွေလည်းပါဝင်ပါတယ်။ရှမ်းပြည်တန်ကတော့တပါးကတော့အခုလိုလူငယ်တွေစီစီလုံးလုံးလှုပ်ရှားတာကိုမြင်ရတဲ့အပေါ်အားရကျေနပ်မိတယ်လို့မိန့်ကြားပါတယ်။ဟိုနေပေါင်း60ကျော်လောက်ပျောက်ကွယ်ခဲ့တဲ့ရှမ်းပြည်မြူတိုင်းမှာသူတို့တက်တက်ကြွဖြစ်လာတဲ့အတွက်လည်းဦးတဲ့နေနဲ့အရင်ကဝမ်းသာပါတယ်။နောက်80ပြီတော့လည်းသူတို့တက်တက်ကြွဝမ်းတက်တက်ဝဝနဲ့လှုပ်တော့ကြမယ်ဆိုရင်ကတော့အရင်ကဒီအမျိုးနှစ်ရှာနေမြူတိုင်းရဲ့အတွက်မှာအားလုံးကိုအောင်မြင်နိုင်မယ်လို့ထင်ပါတယ်။နှစ်ပေါင်းများစွာဗမာစကားပဲပြောလာကြပြီးတော့ပုံတင်မှာဗမာဓမ္မမဟုတ်ရှမ်းဗမာလို့ထည့်သွင်းခံလေးကြရတဲ့ရှမ်းပြည်လူမျိုးကတော့ရှမ်းပြည်လူမျိုးပြန်လည်ပေါ်ပေါက်လာရေးအတွက်တက်နိုင်သမျှကြိုးပမ်းသွားကြဖို့တာဝန်တော်ချမှတ်ထားကြပါတယ်။ရှမ်းလူငယ်တွေဖြစ်တဲ့ရှမ်းသူတွေမှလည်းရှမ်းစကားမတတ်တာပေါ့နော်။ရှမ်းစာကိုလည်းတက်ခိုက်စီခြင်းနဲ့ကြောကြောကြီးကြီးတက်ခိုက်စီခြင်းနဲ့ပေါ့နော်။ဘာလို့လုပ်ဖို့ရှိလဲ။ဒီထက်လို့တိုးတက်လာအောင်လူငယ်တွေပညာရေးတွေပေါ့အသိပညာရောတိုးပွားလာအောင်ပေါ့ပြန်ပြေးပေးမှာပေါ့။